Ciao, mai massa, ciao. စစ်ကောင်စီရဲ့စစ်တပ်ကတို့ DSA ရှိနေတဲ့မန္တလေးတိုင်းဒေသကြီးပြုံးလွင်မြို့ကတပ်မိသားစုဝင်တွေနဲ့ငွေကြေးတက်နိုင်တဲ့မြို့ကန်တချို့ဟာလုံခြုံရေးစိုးရိမ်တာကြောင့်မြို့ကိုစွန့်ခွာနေကြပါတယ်။တအံ့အမျိုးသားလွတ်မြောက်ရေးတပ်မတော် TNL နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေပြုံးလွင်ကိုစစ်ဆင်ရေးပြုလုပ်မယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်အခုလိုအခြေအနေတွေဖြစ်ပေါ်လာတာဖြစ်ပါတယ်။အိမ်ပြောင်းနေရတော့ဟုတ်တယ်တော်တော်ပြောင်းနေကြတာပေါ့။ပြန်ပြုံးနေရတယ်မန်းလေးဘက်ကိုဆင်းတာအဲ့လိုအိမ်ကျောင်းနေရတယ်ကျမကိုခေါ်လာတော့အမီတီတော်ရန်ကုန်ဘက်တွေပေါ့တဆိုင်ရှိတဲ့လူတွေလောက်ပဲအခုကပြောင်းတာပေါ့စစ်တဲ့ထဲရဆိုမှစစ်တဲ့ထဲရဟာကြလဲကျမလက်မခံဘူးရှင်အဲ့လိုခါကြီးလဲပါတော့ပါပါလေဒါမဲ့အဲ့လိုထဲရဟာတော့ကျမဟိုကမပူဒီတိုင်းရိုးရိုးတာမဲ့အခုကပြောင်းနေကြတယ်ဟုတ်ပါတယ်စစ်တဲ့ထဲရဟာကြီးလဲပါတယ်ပတ်ဆိုင်ရှိတဲ့လူတွေလည်းပြောင်းနေကြတာအခုကတော့ပြုံးလင်မြို့ပေါ်မှာပုံမှန်လဲပတ်မှုတွေရှိနေသေးတယ်လို့လုံခြုံရေးစိုးရိမ်မှုကြောင့်ဆွန့်ခွာလာသူတွေရဲ့ရင်နှန်းတွေဟာမန္တလေးမြို့အဝင်16မိုင်စစ်စေးရိတ်ဂိတ်မှာယာနဲ့ချီပိတ်မိနေတာကိုဩဂုတ်လ10ရက်နေ့ကတွေ့မြင်ရပါတယ်။ TNL နဲ့မဟာမိတ်တပ်တွေဟာရှမ်းပြည်နယ်မြောက်ပိုင်းမှာတကြောပြန်1320ကုန်စစ်စင်ရေးဆင်နွှဲနေတာဖြစ်ပြီးပြည်ဦးလယ်နဲ့အနီးဆုံးမှာရှိတဲ့ကြောင်မဲ၊နောင်ချိုမြို့တွေကိုသိမ်းပိုက်ထားကပြည်ဦးလယ်မြို့နဲ့တိတ်မဝေးတော့တဲ့ဗန်ပွေးရွာနီးထီကိုရောက်ရှိနေပြီလို့သိရပါတယ်။ပြင်ဦးလွင်ကဒီကျွန်တော်တို့မန်းလေးအတွက်ပေါ့နော်မန်းလေးအတွက်ဒီရှမ်းဘက်ကနေဆင်းလာမယ်ဆိုရင်ဒါတို့ရဲ့နောက်ဆုံးခံစစ်တစ်ခုလို့ဒါပြောလို့ရတယ်ပြီးတော့တို့ပြင်ဦးလွင်ကစစ်တပ်ကတူပေါ့နော်စစ်တပ်ကတူရှိတယ်အဲ့တော့စစ်သားတိုင်းစစ်သားတိုင်းတောင်မှပြောကြတယ်စစ်သားမှန်ကျွန်တော်ပြင်ဦးလွင်ကိုရောက်ကိုရောက်ဖူးရမယ်ပေါ့နော်အဲ့လိုမျိုးပြောကြတာအဲ့တော့ပြင်ဦးလွင်ကိုတို့အမြတ်တနိုးထားတယ်ဒီအမြတ်တနိုးထားတယ်ပြီးတော့ကျွန်တော်တို့တင်တန်းချောင်းဘောင်းများစွာရှိတယ်ဒါကြောင့်လဲစစ်ကောင်စီကပြင်ဦးလွင်ကိုမရမကပါတော့မရမကဒါကာကွယ်မဲ့အနေထားမျိုးလို့လဲဒါပြောလို့ရတယ်ပြုံးလေမျိုးဟာစစ်တပ်ကတို့ DSA စစ်တပ်နီးပညာတက်ကတို့ DSTA တက်မတော်အုပ်ချုပ်မှုကြောင်းတက်မတော်သိပ်ပံနဲ့နီးပညာသုတေသနဌာနစစ်ဆေးရုံလေ့ကျင့်ရေးကျောင်းနဲ့ထောက်ပို့တက်တွေရှိနေတဲ့မြို့ဖြစ်ပါတယ်လက်ရှိအချိန်မှာတော့စစ်ကောင်စီဘက်ကလည်းပြုံးလေမျိုးမှာရှိတဲ့ရန်နာဘုံစိုက်ဘာစီးတီးနီးပညာတက်ကတို့မှာဝင်ရောက်တက်ဆွဲတာတွေရှိတယ်လို့မြို့ထဲကရက်ကွက်ချို့မှာလည်းတက်ဆွဲထားတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဧပြီလ19ရက်နေ့ကလည်းပြုံးလင်မြို့ကစစ်တပ်ကတို့ကိုတော်လှန်ရေးတပ်ဖွဲ့တွေကရှော့တိုက်ဒုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပြီးအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ခဲ့ဘူးပါတယ်။တရားစီရင်တော့ဒါလားဟမ်။မင်းလာပါတရားစီ